အားလုံးမင်္ဂလာပါ Polizet မြန်မာတော်ခွန်ကကျေးဇူးပါတယ်ကျွန်တော်တို့ဒုတိယ drawing ကြီးရေးဆွဲပြီးတဲ့နောက်မှာလုပ်ငန်းခွင်တွေမှာအသုံးပြုရလောက်ကူစီရန်ကျွန်တော်တို့ဆွဲပြီးသားပုံလေးတွေကိုပုံမှာပြလိုက်တဲ့အတိုင် dimension လေးတွေတက်ပြရပါအောင်ဘာကြောင့် dimension မတက်ခင်မှာ dimension 2လေးတွေသဘောသွားပါကိုလေ့လာရအောင်ပါပထမဆုံးဟောအောင်မှာရှိတဲ့ annotation panel ကိုသွားပါတယ် annotation panel မှာ dimension 2လေးတွေကိုတွေ့ရမှာပါဒီ dimension 2လေးတွေ dimension 2ရဲ့ညာဘက်ပေါ်ဆုံးတောင်လေးမှာရှိတယ် dimension 2လေးရဲ့ drop down arrow လေးကို click လိုက်မယ်ဆိုရင်အနေအထားမျိုးမှာတက်လို့ရတဲ့ dimension 2လေးတွေကိုတွေ့ရမှာပါပထမဆုံးတွေ့ရတာက linear ဆိုတဲ့ dimension မျိုးစားလေးပါသူကတော့မြင်းပြောင်နေတဲ့အတိုင်းအတာပမာဏဘယ်လောက်ရှိတယ်ဆိုတာကိုတိုင်းတာပါကျွန်တော်တို့ dimension တက်ဖို့အတွက် layer လေးတစ်ခုဖန်ပြီးတော့ကားလိုက်တင်ထားပါဆိုပါဆိုကျွန်တော်တို့ဒီ line လေးပေါ့ဒီ line လေးတွေကြောင့်ရဒီမြေပြောင်လေးတွေကြောင့်ရအတိုင်းအတာပမာဏဘယ်လောက်ရှိလဲဆိုတာသိချင်လို့ရှင် dimension 2က linear ဆိုတာလေးကိုယူရဲ line ရဲ့ပထမဆုံးစာမျက်မှာ split ချက်ချတယ်ဒုတိယ line ရဲ့စုံမျက်မှာ split ချက်ချတယ်ဒါဆိုရင်တော့ကျွန်တော်တို့ line ရဲ့ဒီ line လေးရဲ့ layer ဘယ်လောက်ရှိလဲဆိုတာသိပြီဖြစ်ပါတယ်နောက်ထပ်ကျွန်တော်တို့ split ချက်ထပ်ချပါအောင်မယ်ဒါကတော့ကျွန်တော်တို့ dimension ရဲ့ပုံသဏ္ဍာန်လေးအနေအထားလေးကိုလိုချင်တဲ့နေရာရအောင်adjust လုပ်တဲ့သဘောပါဒါဆိုလို့ရှိရင်ကျွန်တော်ဒီ line လေးရဲ့ length စီဒီပမာဏရှိတယ်ဆိုတာကို dimension တက်ပြတဲ့အတိုင်းအတာလေးဖြစ်ပါတယ်ကျွန်တော်ပြန်ပြောပါမယ်ဒီမြင်းမြောင်လေးဒီမြင်းမြောင်လေးရဲ့ dimension အတိုင်းအတာလေးသိချင်တယ်ဆိုရင် dimension 2က linear ဆိုတာလေးကိုယူတယ်ပထမဆုံးတစ်ချက်ကလစ်တယ်ဒုတိယတစ်ချက်ကလစ်တယ်တတိယအနေနဲ့ไฮเกรดခုကလစ်ချက်ချပေးတယ်။ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ linear ဆိုတဲ့ dimension style လေးကိုယူသုံးပြီးဖြစ်ပါတယ်။နောက်ထပ်ကျွန်တော်တို့ linear အတိုင်းကျွန်တော်တို့ particle ပုံစံလေးတက်ကြည့်အောင်ပါ။ linear ဆိုတော့ယူရဲပထမဆုံးတစ်ချက်ကလစ်တယ်ဒုတိယတစ်ချက်ကလစ်တယ်ဒီဘက်ကလေးတစ်ချက်ချပေးတယ်။ဒါကတော့ကျွန်တော်တို့ particle ထောင်းနေတဲ့ line လေးရဲ့အတိုင်းအတာသိချင်တဲ့အတွက်ကြောင့် linear ဆိုတဲ့အမျိုးအစားလေးကိုယူပြီးတော့ dimension တက်ပြတာပါ။dimension 2ကနောက်ထပ် dimension 2ကတော့ align ဆိုတဲ့မျိုးစားလေးဖြစ်ပါတယ်။သူကတော့စောင်းနေတဲ့မြင်းစောင်းလေးရဲ့အတိုင်းအတာပမာဏကိုတန်းပြခြင်းဖြစ်ပါတယ်။ဆိုပါဆိုကျွန်တော်တို့ဒီမှာရှိတဲ့မြင်းစောင်းလေးရဲ့ layer ဘယ်လောက်ရှိလဲဆိုတာကိုသိချင်တယ်ဆိုရင်ကျွန်တော်တို့ dimension 2မှာ align ဆိုတာလေးကိုယူခဲ့ပါတယ်။ခုနအတိုင်းပဲကျွန်တော်တို့ line စောင်းလေးရဲ့ပထမပွိုင်းဒုတိယပွိုင်းကိုကလစ်ပြီးတော့တတိယပွိုင်း dimension ရဲ့ကိုလိုချင်တဲ့အနေအထားလေးရအောင်ကလစ်တစ်ချက်ချလိုက်မယ်ဆိုရင်ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီ line အဆောင်လေးရဲ့အဆောင်နေတဲ့ lens လေးဘယ်လောက်ရှိလဲဆိုတာကိုပေါ်ပြပြီးဖြစ်ပါတယ်။ဒါကတော့ကျွန်တော်တို့ align ဆိုတာလေးယူသုံးတာပါ။ align ရဲ့အောက်မှာကျွန်တော်တို့ angular ဆိုတာရှိပါတယ်။ angular ဆိုတာကတော့ကျွန်တော်တို့ angle တန်ဖိုးတိုင်းတာပါ။ဆိုပါဆိုကျွန်တော်တို့ဒီ v shape လေးရဲ့အတွင်းမှာရှိတဲ့ဒီ angle လေးကိုသိချင်တယ်ဆိုလို့ရှိရင် dimension 2က angular ဆိုတဲ့မျိုးစားလေးကိုယူတယ်ပထမဆုံး angle ဖြစ်စေတဲ့ line လေးတစ် line ကို click ချက်ချတယ်ဒုတိယ angle ဖြစ်စေတဲ့ line လေးတစ် line ကို click ချက်ချတယ်ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ဒီကြားထဲမှာရှိတဲ့ angle ရဲ့တန်ဖိုးလေးရရှိပြီဖြစ်ပါတယ်ပြန်ပြောရမယ်ကျွန်တော်တို့ angle ဆိုတာလေးကိုယူသုံးကြအောင် angular ဆိုတာ dimension 2က angular ဆိုတာလေးကိုယူတယ်ပထမဆုံး line တစ် line မှာ click ချက်ချတယ်ဒုတိယ line လေးမှာ click ချက်ချတယ်ကျွန်တော်တို့နောက်ထပ်ကျွန်တော်တို့ dimension ကို adjust လုပ်တဲ့အနေနဲ့ click တစ်ချက်ချဒါဆိုလို့ရှိရင်တော့ကျွန်တော်တို့ဒီမှာရှိတဲ့ဒီ angle နဲ့ဒီ line နဲ့ဒီ line ကြားထဲကဒီ v shape ရဲ့ angle တန်ဖိုးဘယ်လောက်ရှိလဲဆိုတာအိုက်တာပြီးဖြစ်ပါတယ် dimension 2ရဲ့နောက်တစ်ခုကတော့ arc length ဆိုတာလေးပါဆိုလိုချင်တာကကျွန်တော်တို့ဒီမှာရှိတဲ့ circular arc လေးရဲ့အလျားလေးဘယ်လောက်ရှိလဲဆိုတာကိုသူကတိုင်းပြခြင်းတဲ့နေရာမှာသုံးပါတယ်ဒါကြောင့်ကျွန်တော်တို့dimension 2မှာရှိတဲ့ arc line ကိုယူပါတယ်ပြီးရင်တော့ကျွန်တော်တို့တိုင်းရင်တဲ့ arc line ရဲ့အနားလေးပေါ့ကို click တစ်ချက်ချလိုက်ပါဒါဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ arc line လေးတန်ဖိုးဘယ်လောက်ရှိလဲဆိုတာကိုတိုင်းတာပြီးဖြစ်သလိုဒုတိယအနေနဲ့ကျွန်တော်တို့ dimension ကို adjust လုပ်ပြီးတော့ click တစ်ချက်ချပေးပါပြန်ပြောပါမယ်ကျွန်တော် arc line ဆိုတာလေးကိုယူမယ်ကျွန်တော်တို့တိုင်းရင်တဲ့အကလေးပေါ် click တစ်ချက်ချတယ်နောက်ထပ် click တစ်ချက်ချတယ်ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ line arc
arcline ဆိုရဲအနေထားလေးကိုဒါဆိုလို့ရှိရင်တော့ကျွန်တော်တို့ arcline ဆိုရဲ dimension တွေကိုယူသုံးတတ်မယ်ထင်ပါတယ်နောက်ထပ်ကျွန်တော်တို့ခုကတော့ radius ဆိုရဲအမျိုးအစားလေးပါ radius ဆိုတာကျွန်တော်တို့ circle တစ်ခုရဲ့ radius တန်ဖိုးသိရင်လည်းဆိုရင် radius ဆိုရဲအမျိုးအစားလေးကိုတော့ပါတယ်ကျွန်တော်တို့ဆိုပါစို့ဒီ circle ရဲ့ radius တန်ဖိုးသိရင်လည်းဆိုရင် dimension 2မှာရှိတဲ့ radius ဆိုတာလေးကိုယူပါတယ်ပြီးရင်ကျွန်တော်တို့ရီယက်တံမှုသိကျင်တဲ့စာကဲအနာဘောကိုကလစ်တစ်ချက်ချပါတယ်။ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ဒီစာကဲဒီရီယက်တံမှုဘလောက် r ဘလောက်ဆိုပြီးတော့ပြပါလိမ့်မယ်။ပြီးရင်နောက်ထပ်ကျွန်တော်တို့ dimension ကို adjust လုပ်ပြီးတော့ကျွန်တော်တို့ရဲ့ dimension ကို adjust လုပ်ပြီးတော့ကလစ်တစ်ချက်ချပါတယ်။ကြည့်ပြောပါမယ်။ကျွန်တော်တို့ dimension 2မှာ radius ဆိုတာလေးကိုယူရဲကိုရီယက်တံမှုသိစေခြင်းနဲ့စာကဲအနာဘောကိုကလစ်တစ်ချက်ချတယ်။နောက်ထပ် dimension ကို adjust လုပ်ပြီးတော့ကလစ်တစ်ချက်ချပါတယ်။ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ဒီစာကဲရီယက်တံမှုအိုင်းနဲ့ရီယက်ဒိုင်မန်ရှင်2တွေကိုတည်ပြီးဖြစ်ပါတယ်။နောက်ထပ်ကျွန်တော်တို့ဒိုင်မီတာဆိုတဲ့မျိုးစားလေးရှိပါတယ်။ဒါကတော့ကျွန်တော်တို့ဒီစာကဲရဲ့ဒိုင်မီတာတံမှုဘယ်လောက်ရှိလဲဆိုတာသိချင်တယ်ဆိုရင်ဒိုင်မီတာဆိုတဲ့မျိုးစားလေးကိုယူခဲ့မယ်။ကိုဒိုင်မီတာတံမှုသိချင်တဲ့စာကဲရဲ့အနားဘောကိုအဲ့ဒီချက်ထောက်လိုက်မယ်ဆိုရင်ကျွန်တော်တို့ဒိုင်မီတာတံမှုဘယ်လောက်ရှိလဲဆိုတာတည်ပြီးဖြစ်ပါတယ်။နောက်ထပ်ကျွန်တော်တို့ဒီအောက်မှာရှိတဲ့ Georgette ဆိုတာလေးကတော့နောက်ထပ်ကျွန်တော်တို့အောက်မှာရှိတဲ့ Job ဆိုတာလေးကတော့စကဲတစ်ခုသို့မဟုတ် Arc တစ်ခုကိုကျွန်တော်တို့ Radius တန်ဖိုးသို့မဟုတ် Diameter တန်ဖိုးနောက်ထပ်ကျွန်တော်တို့အောက်ဆုံးမှာရှိတဲ့ Job ဆိုတာလေးကတော့ Radius တန်ဖိုးကိုကျွန်တော်တို့ Dimension တက်ပြတဲ့နေရာမှာအဲဆိုလို့ရှိရင်တော့ကျွန်တော်တို့ dimension 2လေးတွေကိုဘယ်လိုယူသုံးရလဲဆိုတာကိုသိပြီးဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်